SCB Foundation ရဲ့အထူးစခန်း Area 37မှာအေဂျင့်နှစ်ယောက်ဟာအနီးဆုံးမြို့ကလူတွေအချင်းချင်းဖုန်းပြောနေတာတွေကိုကြားဖြတ်နားထောင်နေကြပါတယ်ဒီလူတွေရဲ့ဖုန်းပြောဆိုမှုတွေဟာလည်းအတော်လေးကိုများပြပါတယ်။နားထဲဝင်လာတဲ့အတန်တွေကလည်းကလေးတွေကမိဘတွေကိုပူဇော်နေတဲ့အတန်တွေဟာနားထောင်ရတာကတော့ဒီအလောက်ကအတော်လေးညှိငွေစရာကောင်းတာတော့အမှန်ပါ။ဒါပေမဲ့အဲ့ဒီအချိန်မှာပဲရုတ်တရက်သူတို့မှတ်တမ်းတင်ထားတဲ့ကိုကိုအတုံးပြူနေတဲ့ဘာသာစကားပြောဆိုမှုတွေဝင်လာခဲ့ပါတယ်။တေချာနားထောင်ကြည့်တော့မွေကိုင်းသားတွေအချင်းချင်းဆက်သွယ်ပြောဆိုနေတာပိုပြီးတေချာသွားခဲ့ပါတယ်။ဒီမွေကိုင်းသားဆိုတဲ့အဖွဲ့တွေဟာအန်ဒီရဲ့ရှိတဲ့ပရာလောကသားတွေနဲ့ဆက်ဆက်နေတဲ့အဖွဲ့အစည်းတစ်ခုဖြစ်ပြီး SCB Foundation နဲ့လည်းလုံးဝစန့်ကျင်နေတဲ့အဖွဲ့အစည်းတစ်ခုပါသူတို့အချင်းချင်းပြောနေကြစကားတွေစကားဝတ်တွေဖြစ်တာကြောင့်ဘာတွေပြောနေတယ်လဲဆိုတာကိုလည်းသူတို့တွေနားမလည်နိုင်ပါဘူးဒါကြောင့်သူတို့ရဲ့စကားဝတ်တွေကိုနားလည်နိုင်တဲ့တရားကိုအတိတ်ဘက်ဘာသာပြန်ခိုင်းတဲ့အခါမှာတော့အဲဒီကိုင်းက Foundation အဖွဲ့ကိုတတ်ဖြတ်ဖို့အတွက်ဆွေးနွေးနေကြတယ်ဆိုတာကိုသိလိုက်ရပါတယ်ဒီမွေကိုင်းသားတွေရဲ့အစီအစဉ်ဟာ SCB Foundation ဝန်ထမ်းတွေကိုတက်ပြတ်ပြီးအဆောင်တွေကနေဖောက်ကထိန်းသိမ်းထားတဲ့တရေတွေကိုကဘာကြီးတဲ့လွတ်ပေးဖို့အတွက်တိုင်ပင်နေကြတာဖြစ်ပါတယ်။ဒါပေမဲ့သူတို့ရဲ့အစီအစဉ်ကို Foundation ကကြာဖြတ်တီးခဲ့တာကြောင့်သူတို့ရဲ့အစီအစဉ်မအောင်မြင်ခဲ့ပါဘူး။သူတို့ကတော့ SCB Foundation ကမတိလောက်ဘူးထင်ပြီးလေဝက်ကုန်းနဲ့ဆက်သွယ်စကားပြောဆိုမှုတွေပြုခဲ့ကြတာဖြစ်ပါတယ်။အေဂျင့်နှစ်ယောက်ဟာအတန်းနားထောင်တော့လေအဲ့ဒီအဖွဲ့သားတွေအချင်းချင်းပြောနေကြတာကညီအမ၃ယောက်ကိုတာဝန်ပေးဖို့အတွက်အကြောင်းပြောလာကြတာဖြစ်ပါတယ်။ဟုတ်ပါရဲ့သူတို့ပြောနေကြတဲ့ညီအမ၃ယောက်ဆိုတာကတော့အစွမ်းထက်သလောက်ရက်ဆက်ကြပြီးအတော်လေးလဲကောက်ကြည့်ရုံမှာကြတဲ့မိစားညီအမတွေပဲဖြစ်ပါရဲ့ဒီလိုနဲ့အေဂျင့်တယောက်ဟာသူတို့ကြားပြတ်နားထောင်နေတဲ့အတန်တွေကိုပို့ပြီးကြီးလင်းလာအောင်လိုင်းရှင်းလိုက်ပြီးစကားပြောနေကြတဲ့တီမီယာကိုပါတခါတည်းခြေရခံလိုက်ကြပါရဲ့မွေကိုင်းသားတွေနေရာကိုတီးရတာနဲ့ Foundation ရဲ့ရွေးလျားတဲ့စစ်တပ်ကတိုက်ခိုက်ဖို့အတွက်ထွက်သွားကြပါရဲ့နေရာကလည်းလုံးဝကိုမလွဲပါဘူးတီးကြပါပဲအဲ့ဒီနောက်မှာတော့ဖုန်းနဲ့စကားပြောနေကြတဲ့မွေကိုင်းသားအဖွဲ့ရိရှိတဲ့နေရာကိုဝင်သွားထိုင်ခဲ့ကြပြီးအတင်းသား15ယောက်ကိုအရှင်ဖမ်းမိခဲ့ကြပါတယ်။အဲ့ဒီအပြင်သူတို့စုဆောင်းထားတဲ့ Foundation အဖွဲ့ရဲ့အချက်အလက်တွေကိုလည်းသိမ်းဆည်းနိုင်ခဲ့တဲ့အပြင်လက်လုပ်တစ်သားရကန်တစ်ခုရဲ့မော်အပ်ချောင်းတစ်ချောင်းရဲ့ဖမ်းမျက်လုံးတစ်လုံးရဲ့ကိုပါသိမ်းဆည်းရမိခဲ့ကြပါတယ်။ဒီလိုမျိုးသိမ်းဆည်းရမိတဲ့ပစ္စည်းတွေဟာဘာအတွက်အသုံးပြုတယ်လဲဆိုတာမသိရပေမဲ့ဒီအဖွဲ့အတွက်တော့ဒါတွေဟာတကယ်ကိုအရေးကြီးတဲ့ပစ္စည်းဖြစ်မှာတော့သိကြပါတယ်။ SCB agent တွေဟာမွေကိုင်းသားတွေကိုအောင်မြင်စွာဖမ်းဆီးခေါ်ဆောင်လာနိုင်ခဲ့ကြပြီးဖမ်းဆီးလာတဲ့မွေကိုင်းသားတွေကိုလည်း Foundation မှာတခြား SCB တရေတွေနဲ့မတွေ့အောင်တိကျတသက်ထိန်းသိမ်းထားရပါတယ်။SCB Foundation ရဲ့သိပ္ပံပညာရှင်တွေဟာအေဂျင့်တွေယူလာတဲ့မွေကိုင်းသားတွေရဲ့ပစ္စည်းတွေကိုလေးလာခဲ့ကြပြီးဘလို့ပဲစံသက်စစ်ဆေးခဲ့ကြပြီးမဲ့ဒီပစ္စည်းတွေဟာဘာအစွမ်းမှမပြပါဘူး။ဒါကြောင့်မွေကိုင်းချုပ်ကသူ့ရဲ့လူတွေကိုဘာအစွမ်းမှမရှိတဲ့အဆောင်တွေကိုပေးထားပုံရတယ်လို့ယူဆထားကြရပါတယ်။ဒါကြောင့်သူတို့ကိုဖမ်းဆီးပြီးဘာမှမတွေ့ရတာကြောင့်အဲ့ဒီပစ္စည်းတွေကို Area 37အဆောင်ကသူ့ရည်တနာပညာရှင်တွေစီကိုပေးပို့စစ်ဆေးစေခဲ့ပါတယ်။ပညာရှင်တွေကပေးပို့လာတဲ့ရကန်ရောအက်ကောဖမ်းမျက်လုံးတွေကိုစပွဲပေါ်မှာတင်လိုက်ပြီးအမျိုးမျိုးစမ်းသတ်တဲ့အခါမှာတော့အဲ့ဒီပစ္စည်းတွေရဲ့အနောက်မှာအနက်ရောင်အရိတ်တွေထွက်လာတာကိုတွေ့လိုက်ရပါတယ်။ဒီပစ္စည်းတစ်ခုချင်းစီမှာအဆောင်တစ်မျိုးစီရှိနေပြီးပညာရှင်တွေရဲ့ပတ်လည်မှာလည်းကိုယောင်ကိုဝါရီတိတိကျကျပြောပြအပ်ခဲ့တဲ့အရေး၃ခုကဝန်းရံထားလိုက်ပါတယ်။အရေးမဲတွေဟာတပြေပြေရုံလုံးပေါ်လာပြီးမိန်းကလေး၃ယောက်ဖြစ်သွားပါတယ်။အဲ့ဒီမိန်းကလေး၃ယောက်ကတော့ဒီကနေ့ပရိသတ်တွေကိုတင်ဆက်ပေးသွားမယ်။မိစားညီအမ၃ယောက်လို့ခေါ်တဲ့ SCP 1765ပဲဖြစ်ပါတယ်။ပညာရှင်တွေဟာအဲ့ဒီညီမ၃ယောက်စီကတကိုးတစ်မျိုးထွက်လာတာကိုခံစားလိုက်ရပြီးသူတို့ရဲ့ခန္ဓာကိုယ်ကလည်းကိုယံကိုဝါတွေထွက်နေတာကိုပါတွေ့လိုက်ရပါတယ်။အခုတော့ဒီပစ္စည်းတွေမှာတကိုးမရှိတဲ့ပစ္စည်းမဟုတ်ပဲပိုင်ရှင်ရှိနေတယ်ဆိုတာကိုပညာရှင်ကြီးတွေသိသွားကြပါပြီ။ဒီတော့ဒီမိစ္ဆာညီမ၃ယောက်ဟာသူ့ရဲ့ပညာရှင်တွေကိုသူတို့ရဲ့အစွမ်းအသီးသီးကိုပြကြပြီးသူတို့တဦးချင်းစီရဲ့အားသာချက်အတိုင်းမိဖွဲ့စကားပြောလာကြပါတယ်။အကြီးဆုံးဖြစ်ဟန်သူတဲ့အမျိုးသမီးကတော့ဂါရာလူလူစကားတွေကိုရွတ်ပြောတတ်နေပြီးဘာတွေပြောတယ်လဲဆိုတာကတော့မသိရပါဘူး။နောက်ထပ်ကျန်တဲ့နှစ်ယောက်ကတော့အနောက်တိုင်းလေတံနဲ့ခက်ရည်စကားကိုရေပြီးပြောတတ်ပါတယ်။သူတို့စကားတွေကိုစားကြောင်းအရှိကြီးနဲ့မပြောကြပဲအတူဆုံးစကားလုံးတွေကိုလည်းရွေးပြောကြတာတွေ့ရပါတယ်။နောက်ပြီးသူတို့ပြောနေတဲ့စကားလုံးတွေထက်အမူအရာတွေနဲ့သူတို့ပြောချင်တာကိုပြသကြတာကိုလည်းတွေ့ရပါတယ်။သူတို့တွေကအကြီးဆုံးကတော့ပညာရှင်တွေပြောတာဟာသူတို့တွေဟာ SCB Foundation ကိုအရင်ကတည်းကစောင့်ကြည့်နေကြတာဖြစ်ပြီးပညာရှင်တွေရဲ့သိပ္ပံနည်းပညာတွေကိုလည်းသူတို့ကအလွန်ချီးကျူးနေကြောင်းပြောပြပါတယ်။ဒီလိုနဲ့အဲ့ဒီမိစ္ဆာညီမ၃ယောက်ဟာသူတို့၃ယောက်ပေါင်းပြီးသူတေနာပညာရှင်တွေကိုဝိုင်းဝန်းမြောက်ပင့်ပြောနေကြပါတယ်ပညာရှင်တွေဟာအချိန်နဲ့တိတ်မကောင်းမှန်းသိတာနဲ့အပြင်ကအဆောင်တက်သားတွေကိုလှမ်းပြီးအော်ခေါ်လိုက်ပါတယ်ဒါပေမဲ့လဲချောင်းကနေအတန်ထွက်မလာပဲပါဇက်ကနေသွေးတွေစီးကြလာခဲ့ပါတယ်ဟုတ်ပါရဲ့အဲ့ဒီပညာရှင်ကိုသူမသိခင်မှာပဲသူ့ရဲ့ရှာကိုညီအမတွေကဖျက်ပစ်ခဲ့တာဖြစ်ပါတယ်ရှာပြောက်သွားလဲသူတည်နာပညာရှင်ဟာကျမ်းမြင်ပေါ်ကိုလဲကျသွားခဲ့ပါတယ်တယောက်ကလဲကျသွားတဲ့ပညာရှင်ရဲ့နာကိုတိုးကပ်သွားပြီးသူတို့ဒီကိုလာရတဲ့အဓိကယူရချက်က SCB Foundation ကိုကူညီပေးဖို့ဖြစ်ကြောင်းပြောပြလာပါတယ်
အဲဒီနောက်ဒီမိစ္ဆာညီမ၃ယောက်ဟာဒီမှာရှိတဲ့သိပ္ပံပညာရှင်တွေကိုစားသူတို့ညီမ၃ယောက်ကတာဝန်ယူမှဖြစ်ပြီးတွေ့ရှိချက်အသစ်တွေကိုလည်းအထက်အရာရှိတွေကိုတင်ပြပေးဖို့ဖြစ်တယ်လို့ဆိုပါတယ်လက်ရှိအချိန်မှာတော့သူတို့ဟာသိပ္ပံပညာနဲ့ပတ်သက်ပြီးဘာမှမသိသေးပေမဲ့လည်းပညာရှင်တွေကသာသင်ပေးမယ်ဆိုရင်တော့မကြခင်မှာပဲကျွမ်းကျင်သွားလိမ့်မယ်လို့လည်းပြောပြပါတယ်တကယ်တော့သူတို့ဒီကိုရောက်လာတာဟာဒီရွယ်ချက်တစ်ခုတည်းအတွက်မဖြစ်နိုင်ဘူးဆိုတာသိကြပါရယ်။ညီမတွေဟာပညာရှင်တွေရဲ့အခန်းထဲမှာအလင်းမြန်လှုပ်ရှားကြပြီး Area 37ကိုလည်းတင်ပိုက်လိုက်ကြပါတော့တယ်။အဲဒါကြောင့်မဲ့ SCP Foundation ရဲ့ထိန်းသိမ်းစခန်းတစ်ခုဖြစ်တဲ့ Area 37 ဟာဒီမိစ္ဆာညီမ၃ယောက်ရဲ့ကိုယ်ပိုင်စခန်းတစ်ခုဖြစ်သွားခဲ့ပါတယ်။ဒီ Area 37မှာရှိတဲ့သိပ္ပံခန်းတွေဟာလည်းသူတို့ရဲ့တီးတန့်တခွဲခန်းတွေဖြစ်သွားခဲ့ကြပြီးတရှိတရိတ်ဆန်တော်တော်များများကိုလည်းစိတ်ကူးတဲ့ပုံပေါ်သလိုသူတို့ဟာစမ်းသပ်ခဲ့ကြပါတယ်။ဒါကြောင့်မလို့ SCP Foundation ဟာဒီ Area 37မှာရှိတဲ့ပစ္စည်းကရိယာတွေကိုပြန်ယူဖို့အတွက် agent တွေကိုစေလွှတ်ပြီးစူးစမ်းခဲ့ကြပါတယ်။ဒါပေမဲ့ Area 37ကိုပြန်သိမ်းဖို့တွားခဲ့ကြတဲ့ agent တွေဟာတရားမှပြန်မလာကြတော့ပါဘူး။ဒီလိုမျိုး Area 37ကိုတင်ပိုက်သွားတဲ့မိစ္ဆာညီအမ၃ယောက်ဟာဒီအဆအဦးတွေကိုသူတို့စိတ်ကြိုက်မွမ်းမံခဲ့ကြပြီးသူတို့လှုပ်ချင်တဲ့ဓာခွဲစမ်းတက်မှုတွေကိုလည်းလုပ်ခဲ့ကြပါရယ်အဆောင်၄ခုကိုလည်း ABCD ဆိုပြီးခွဲလိုက်ကြပြီးအဆောင်တစ်ခုချင်းစီမှာလည်းမတူညီတဲ့စမ်းတက်မှုတွေအမျိုးမျိုးလှုပ်ဆောင်ကြပါရယ်အဆောင်အေးကတော့ Area 37နဲ့ဆိုင်တဲ့ပစ္စည်းတွေကိုတူလောင်သိမ်းစီးတဲ့အဆောင်ဖြစ်ပြီးဟော်ဂန်တခုလည်းဖြစ်ကအဆောင်အဖြစ်လည်းထားထားပါရယ်ဟော်ဂန်ကတော့ကွန်ပျူတာကန်နဲ့ဆက်သွယ်ထားပြီးအခန်းထဲမှာလည်းသိပ္ပံပညာရှင်တွေနဲ့အတူတူသိပ္ပံအကြောင်းတွေဆွေးနွေးကြပါရယ်နောက်ပြီးအဲ့ဒီအခန်းထဲမှာထိန်းသိမ်းထားတဲ့သိပ္ပံပညာရှင်အုပ်စုဟာတခြားအဆောင်တွေကပညာရှင်တွေထက်ပိုပြီးအန္တရာယ်ကင်းပါတယ်။သူတို့ဟာညီမ၃ယောက်ခိုင်းစေတဲ့အတိုင်းအလုပ်လုပ်ပေးကြရပါတယ်။ဒီမိစ္ဆာညီမ၃ယောက်ထဲကတယောက်ကတော့ထိန်းသိမ်းခံထားရတဲ့ပညာရှင်တွေရဲ့ထမင်းစားဆောင်ကိုမကြာခဏရောက်ပြီးအားပေးစကားပြောလေလဲရှိပါတယ်။အဲဒီနောက်အဆောင်ဘီကတော့ Area 37ရဲ့အပြင်ဘက်ဆုံးကွင်းမြေမှာရှိပြီးအကစားပစ္စည်းအစုံလေးလည်းရှိပါတယ်။တကယ်တော့အဲဒီနေရာဟာအကစားကွင်းတစ်ခုမဟုတ်ပဲရာသီဥတုအခြေအနေတွေ၊လေထုအခြေအနေတွေနဲ့အပူချိန်တွေကိုစောင့်ကြည့်တဲ့နေရာတစ်ခုဖြစ်ပါတယ်။ဒီအဆောင်ဘီကိုအဓိကကင်တွယ်သူကတော့ညီမ၃ယောက်ထဲကအကြီးဆုံးတယောက်ဖြစ်ပါတယ်။အဲဒီအဆောင်မှာအထိမ့်သိမ့်ခံထားရတဲ့သိပ္ပံပညာရှင်တွေကတော့ SCP-17561 ရဲ့အတိတ်ဘက်မှာရှိတဲ့ခိုင်းစည်ချက်တွေကိုရအောင်လုပ်ပြီးအဆန့်တက်ခံကြရပါတယ်။ဒီမိစ္ဆာညီမတွေတဲကအကြီးဆုံးဖြစ်တဲ့အဆောင်ဘီကိုကင်တွယ်ရသူ SCP-17561 ဟာလူရရဲ့စိတ်အခြေအနေကိုသူတည်တနာလောက်တာဖြစ်ပြီးပုံမှန်အခြေအနေမဟုတ်တဲ့အချိန်တွေမှာလူရရဲ့စိတ်ဟာဘယ်လိုမျိုးပြောင်းလဲသွားသလဲဆိုတာကိုလေ့လာပါရယ်။ဥပမာသူ့ရဲ့စံတမှုတစ်ခုကထိန်းသိမ်းခံရတဲ့ပညာရှင်တွေရဲ့စိတ်ပိုင်းဆိုင်ရာရဲရင်ပြတ်သားမှုတွေကိုစမ်းသပ်ခြင်းတဲ့အခါမှာဒီကစားကွင်းတွေကိုခေါ်လာပြီးကစားကွင်းတွေမှာပိုက်တွေရဲ့အလျားကိုတိုင်းနာခိုင်ကချိတ်ဆက်ထားတဲ့ပိုက်တွေကိုလည်းတစ်ခုနဲ့တစ်ခုရဲ့တောင်းတွေဘယ်လောက်ဒီဂရီရှိသလဲဆိုတာကိုတိုင်းတာခိုင်ပါရယ်။ဒီအတွက်လေသူဟာလိုအပ်တဲ့ပစ္စည်းတွေကိုပေးပြီးအချိန်ကို10နာရီတတ်မှတ်ပါတယ်။တကယ်လို့ပညာရှင်ဟာအချိန်စောပြီးတိုင်းနာနိုင်ခဲ့တယ်ဆိုရင်တော့နောက်တစ်ခါထပ်ပြီးစေခိုင်းပါတယ်။ဒီလိုနည်းနဲ့တိုင်းနာခိုင်းရင်တရက်ထဲမှာအချိန်ပေါင်း459ချိန်လောက်တိုင်းခိုင်းပါတယ်။ဒီလိုလုပ်ပြီးတဲ့အရာတစ်ခုကိုအချိန်ပေါင်းညာနဲ့ချီပြီးပြန်လုပ်ရတဲ့အခါမှာတော့လူရဲ့စိတ်ထဲမှာဖြစ်ပေါ်လာတဲ့စိတ်ခံစားချက်တွေနဲ့အဲ့ဒီခံစားချက်ကြောင့်ခန္ဓာကိုယ်ပြောင်းလဲမှုတွေကိုသူဟာသူ့စိတ်ဒနာလုပ်နေတာပဲဖြစ်ပါတယ်။ဒါကြောင့်မိစ္ဆာညီမတွေမှာအကြီးဆုံးဖြစ်တဲ့မိစ္ဆာမရဲ့လောက်ရဟာလူအလုံးလူလူကိုယူသွားမတတ်ဖြစ်သွားစေပါတယ်။ခန္ဓာကိုယ်ကလည်းပင်ပန်းရသလိုစိတ်တွေလည်းအတော်လေးညစ်သွားစေပါတယ်။ဟုတ်ကဲ့ပါ။နောက်ထပ်အဆောင်စီကတော့အရင်တိုင်းပဲရုံးခန်းတစ်ခုဖြစ်ပါတယ်။ဒီရုံးခန်းကိုအဓိကကင်တွေသူကတော့ညီမ၃ယောက်ထဲကဒုတိယတယောက်ပဲဖြစ်ပါတယ်။ညီမ၃ယောက်ထဲကဒီဒုတိယတယောက်ဟာအရက်ဆက်ဆုံးနဲ့ညှတာမှုမရှိဆုံးတယောက်ပဲဖြစ်ပါတယ်။သူမရဲ့စံသက်ချက်ကတော့တယောက်ချင်းစီမဟုတ်ပဲအုပ်စုလိုက်ရှင်ပြိုင်စီပြီးစမ်းတက်ခဲ့တာဖြစ်ပါတယ်။ပြီးတော့သူမရဲ့စံသက်ချက်ကလည်းညှတာမှုလုံးဝမရှိတဲ့ရက်ဆက်လုံးနဲ့စမ်းတက်နေတွေကိုအသုံးပြုပါရယ်ဥပမာစံသက်ချက်တစ်ခုမှာဆိုရင်အဆောင်စီရဲ့ရုံးခန်းကိုဘောလုံးကွင်းမြေတစ်ခုပုံစံပြောင်းလိုက်ပြီးဂိုးဘက်ကိုလည်းကွန်ကရစ်တုံးနဲ့အစားထိုးလိုက်ပါရယ်ပြီးတော့ဘောလုံးကွင်းမှာရှင်ပြိုင်ကားမယ့်အသင်းတွေကတော့ထိန်းသိမ်းထားတဲ့ SCP Foundation Agent တွေနဲ့မွေကိုင်းသားတွေဖြစ်ပါရယ်ဒီပွဲကတော့ရှုံးတဲ့အသင်းဟာအသက်ပေးရတဲ့ပွဲကစားပွဲတစ်ခုဖြစ်ပြီးချမှတ်ထားတဲ့စည်းကမ်းကလည်းနားလည်ရခက်ပါရယ်အဲ့ဒါကတော့ဘောလုံးကိုပြစ်ပေါက်ပြီးကစားပြီးမီလီယံတွေကိုကစားရတာပဲဖြစ်ပါတယ်ဒီတော့ဒီလိုအစွမ်းနေမရှိတဲ့ agent တွေဟာရှုံးမှုရာနှုန်းပြည့်သေးကြပါတယ်အဲ့ဒီပွဲမှာရှုံးတဲ့အသင်းဟာအေယာမတူကြီးနဲ့အထူးသက်ခံရပါတယ်ဒီလိုမျိုးတစ်ဖက်သက်လုံးနိုင်တာကိုပဲ SCP-17562 ကတော့မြင့်မြတ်တာလုံးပေးနိုင်တယ်ဆိုပြီးကုကုကုဂုံယူနေပါသေးတယ်နောက်ထပ်အဆောင်ဒီဟာအရင်ကတော့အဆောင်အလုံးနဲ့မှအတင်းကျပ်ဆုံးအဆောင်တစ်ခုပါဒါပေမဲ့ဒီအဆောင်ဒီဟာညီအမ၃ယောက်လက်ထက်ရောက်သွားတဲ့အချိန်မှာတော့အထူးကြဆုံးနဲ့အစမ်းကျေဆုံးအဆောင်ဖြစ်လာခဲ့ပါတယ်။အဲ့ဒီအဆောင်ကိုမိစ္ဆာညီမ၃ယောက်ဟာအငယ်ဆုံးဖြစ်တဲ့ SCP-17653 ကအဓိကကင်တွယ်ပါတယ်။နောက်ပြီးအဲ့ဒီအဆောင်ကိုလည်းအကောက်ကျစ်ဆုံးအဆောင်လို့ပြောနိုင်ပါတယ်။ဒီအဆောင်ရဲ့ထူးခြားချက်ကတော့အပြင်လောကရဲ့အချိန်နိုင်နဲ့မဟုတ်ဘဲသူ့ရဲ့တီးတန့်အချိန်နဲ့တီးရှိနေတာပါ။ဒါကြောင့်မလို့ဒီတယောက်ရဲ့သူစီနာစမ်းသက်ချက်တွေဟာလည်းအတော်လေးစမ်းကြဲပြီးနားလည်ရခက်ပါတယ်ဒီအဆောင်မှာအစမ်းသက်ခံရတဲ့လူကတော့အရင်တုန်းက Area 37ရဲ့ Director တယောက်ပဲဖြစ်ပါတယ်မိစားညီမတွေကအငယ်ဆုံးတယောက်ဖြစ်တဲ့ SCP-17563 ကတော့သူ့ကိုရုံးခန်းထဲခေါ်လာပြီးစပွဲပေါ်မှာတင်ထားတဲ့ရေခဲပုံးနှစ်ခုရဲ့မတူညီတဲ့အရာတာကိုခွဲခြားခိုင်းပါတယ်
အမှန်တမ်းပြောရမယ်ဆိုရင်ဒီစံသက်ချက်ဟာဘာမှမထူးဆန်းတာတော့အမှန်ပါမြည်ကြည့်လိုက်တာနဲ့အရာသာတွေကိုတိတိကျခွဲပြားနိုင်ပါတယ်ထူးခြားသွားတာကတိတ်မပညာရှင်ဟာရေကဲမိုးရဲ့အရာသာကိုမီးစံနေတဲ့ကြာချိန်ဟာမယုံနိုင်လောက်အောင်ကြွားချနေတာပဲဖြစ်ပါတယ်ဟုတ်ပါတယ်အဲ့ဒီအဆောင်ထဲမှာဒီပညာရှင်ဟာရေကဲမုန်းတစ်ခုကိုမြည်ဆန့်နေတဲ့အချိန်ဟာအပြင်လက်တွေ့မှာတော့နိုင်ီပေါင်းတထောင်ကြာသွားခဲ့ပါတယ်ဒါပေမဲ့သူကတော့ဒီလောက်ထိကြာသွားတယ်ဆိုတာကိုမသိလိုက်ရပါဘူးဒါကိုပဲ SCP-17563 ကသူ့ရဲ့စံတမှုအောင်မြင်နေဆိုပြီးကျဉ်းနှက်သွားပါတော့တယ်ဒီတော့မိစာညီမသုံးပေါ်ဖြစ်တဲ့ SCP-1756 ကိုမောင်းထုတ်ဖို့အတွက် Area 37ကိုပြန်သိမ်းဖို့ရောက်လာခဲ့ကြတဲ့ agent တွေဟာလည်းဘလို့မှမရှင်းနိုင်ပဲသူတို့ကိုရှုံးသွားခဲ့ကြပါတယ်ဒီ SCP-1756 ညီမတွေကလည်းရောက်လာတဲ့လူတွေကိုဘယ်သူကိုမဆိုးတရားနည်းလမ်းကြကြမတိုက်ခိုက်သလိုညှတာမှုတစုံတရာလည်းမပြကြပါဘူးဒီတော့ဒီမိစာညီမသုံးပေါ်တိမ့်ပိုက်ထားတဲ့ဒီ area 37ကိုပြန်သိမ်းဖို့တွားပြီးအသက်ပေးခဲ့ကြတဲ့ agent တွေလည်းအတော်လေးများနေပါပြီ။နောက်ဆုံးနီးလန်းကတော့အဲ့ဒီ area 37ကိုလုံးဝအပြီးဖျက်ဆီးပစ်လိုက်မှသာဒီပွဲကပြီးဆုံးသွားမှာဖြစ်ပါတယ်။ဒါပေမဲ့ဒီလိုလုပ်ဖို့ဆိုတာပြောတဲ့လောက်လွယ်ပေမဲ့အထဲမှာထိမ့်သိမ်းခံထားရတဲ့ foundation အဖွဲ့သားများစွာလည်းတခါတည်းတည်ဆုံသွားနိုင်တာကိုထည့်ပြီးတွက်ဖို့လိုအပ်ပါသေးတယ်။ဒီ SCP-1765 ရဲ့စံတပ်မှုတွေအတွက်အတုံးချခံနေကြတဲ့သိပ္ပံပညာရှင်တွေလည်းများစွာရှိနေကြစေပါဒီတော့ဒီမိစာညီမတွေတိမ့်ပိုက်ထားတဲ့ area 37နဲ့ပတ်သက်ပြီးဘာတွေဆက်လုပ်တင်တယ်လဲဆိုတာကိုတော့ SCP Foundation ဟာခေါင်းညင်ဆိုင်ဆွေးနွေးအပြေရှာနေစေဖြစ်ပြီးမကြခင်မှာတော့နီလန်တစ်ခုခုထွက်လာဖို့အားလုံးကလည်းမျှော်လင့်နေကြပါတယ်။ဟုတ်ကဲ့ဒါကြောင့်ပရိသတ်တို့အနေနဲ့လည်းဒီ SCP-1756 အပြီးပိုင်းတင်စီထားတဲ့ဒီ area 37ကိုသူတို့ရဲ့လက်ထက်ကနေပညာရှင်တွေကိုမထိခိုက်ပဲဘလူနီးနဲ့ပြန်သိမ်းနိုင်မယ်လို့ထင်ပါတယ်။ပရိသတ်တို့မှာအကျဉ်းချန်ကောင်းလေးတွေရှိခဲ့ရင်လည်း comment မှာပါဝင်ဆွေးနွေးပြသဖို့တောင်းဆိုရင်ဒီကနေ့ season လေးကိုတော့ကျွန်တော်ဒီနေရာမှာပဲအဆုံးသတ်လိုက်ပါရခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်